မင်္ဂလာပါတမမကြီးစေပေါ်ပါခင်ဗျာယခုကျွန်တော်ရပ်ပတ်ပူဇော်မဲ့ဂါထာကတော့ဇေယမင်္ဂလာအောင်ဂါထာတွေပဲဖြစ်ပါတယ်ခင်ဗျာဤဂါထာတို့ကိုရပ်ပတ်ပူဇော်ခြင်းအပြင်ပညာရေးစီးပွားရေးနိုင်ငံရေးစတဲ့လူမျိုးရေးကိစ္စဟူသည်များအောင်မြင်ခြင်းတွင်ယခုကျွန်တော်ရပ်ပတ်မဲ့ဇေယမင်္ဂလာအောင်ဂါထာကိုယုံကြည်စွာရွတ်ဆိုစေပါနဲ့နေ့စဉ်မိမိတို့အသက်ရှင်ရွတ်နေဖို့ကိုးကောင်းပါနဲ့ရွတ်ဆိုတော့ကစိတ်ကိုကြည်လင်တန်ရှင်းစွာထား၍ရွတ်ဆိုပါအကျိုးထူးများရရှိခံစားရမှာဖြစ်ပါလေခင်ဗျာဇေယစေကောဇရန်တော်ရောစရိတပေါ်ဇရာတနေဇရာမေတိဇရေတိနံဇရန်တေတုဇရုတ်တော်Yo zira se ko parmi lo se she aume ne kubha yin Ajin mya swabhya kuru mya di di Sara dhani aume di se mya di palina magin Aumbo thi yin nai Sarita bo aum adhidhya mangava paungo စရံတော်အကျွင်မီရှင်မှုလျက်ဖြည့်ဖြုံးကားပြီးရှင်၍အောင်ရှင်ကြီးအောင်တော်မူခဲ့လေသည်ဇာရေဒီနံမြန်နိဗ္ဗာန်အောင်ခန့်နှင့်အောင်ဘိသိက်ပံမေဖို့မြန်ကိုထိုထိုဝတ်တွင်မှလွတ်ကင်းအောင်အာသာကြည်ကြည်ပြင်ရှာမိကနေရကုန်သောသူတို့အားဇာရာပေတိကိုလိုမျက်နှင့်အတူအောင်ပန်းမှုစကု၍အထွဲ့အမြင့်ဇတ်သူစိတ်ကတ်တော်မူစေ၍အောင်စီတော်မူလေသည်ဇာရုတ်တော်အောင်သူတကားတို့၏မံခင်အောင်ရှင်တကားတို့၏သောဒုက္ခမြတ်တရဟုတရမုမဂိတိကိုအောင်ဝေဝေပုဂ္ဂိုလ်ကြီးဖြစ်တော်မူမေထသောသောဇရာစကောလုံးစုံအောင်ရှင်နှင့်ပြည့်စုံတော်မူသောထိုဗျာရှင်ကိုယ်တော်မြတ်ကြီးသည်မေမြတ်ဤဘုအောင်မှန်ဆွေချီရန်တလိုင်း၍ကျိုးပန်းလာတာအတာကြီးဖြင့်ရှာမိသူကျွန်ုပ်ပါဇေယအောင်ခြင်းကိုဝါအောင်ပန်းဝိမြိုင်အောင်ဖူးတွေကြိုင်လိုက်၏အောင်သိတိပန်းခိုင်ကြီးကိုဒေနာရောမူပါအရှင်မြတ်ကြီးဖျာတာတာတာ